စားတောင်ဆရာတော်ဖရာကြီးနဲ့ကျွန်တော်ကြုံဆုံခဲ့ရတဲ့ဝိဇ္ဇာအချို့အကြောင်းပြောချင်ပါတယ်။ဝိဇ္ဇာဟာလူပဲဖြစ်တယ်။လူထဲမှာပဲရှိနေတယ်။ဝိဇ္ဇာဆိုပြီးထူးခြားတဲ့အမှတ်တော့မပါဘူး။လယ်ဘင်းမှာအကျွန်ုပ်ဒီဝိဇ္ဇာဖြစ်တယ်ဆိုတဲ့စာတန်းကိုလည်းချိတ်ဆွမထားဘူး။ဒါကြောင့်ထိတ်တက်ရင်ဆိုင်ကြုံဆုံခဲ့ရမှာတော့ဝိဇ္ဇာဆိုတာမသိနိုင်တော့ပါဘူး။ဘိုးတော်ဂျင်းသူ့နာမည်ကဘိုးတော်ဂျင်းလို့အများခေါ်ပါတယ်။ဘိုးတော်ချင်းကိုမန္တလေးမြောက်ပြင်မှာလူတော်များများတွေ့ပါတယ်ကျွန်တော်လည်းပါပါတယ်အများကဘိုးတော်ချင်းလို့သာခေါ်ရခြင်းကြောင့်ခေါ်ခြင်းပါဘိုးတော်ချင်းဖြစ်စဉ်သက်လာရခြင်းရဲ့မူလအကြောင်းရင်းကိုမသိပါဘူးဘိုးတော်ချင်းဟာအရင်တုန်းကမူလတန်းကျောင်းတစ်ကျောင်းရဲ့ကျောင်းအုပ်ဆရာလို့တော့ဆိုပါတယ်စာတက်ပေတပ်ပါတပိတ်တန်းအောင်ရဏဓမ္မယုံရဲ့ရှေ့ချောင်းတရားလေးရဲ့တောင်ပတ်ချမ်းမှာရှိတတ်ပါတယ်ဘိုးတော်ဂျင်းဟာယောက်ျားစီစပင်းစုပ်ကြီးနဲ့ဖြစ်ပါလေ။ရမန်ရခမှာသွားရင်လာရင်ဘိုးတော်ဂျင်းကဆိုင်ကင်နဲ့လာပြီးငွေတွေကြော့တက်တဲ့ဇနီးမောင်နှံချို့ကိုတွေ့ရတတ်ပါလေ။ဘိုးတော်ဂျင်းနဲ့ဆက်နွယ်သူတို့ဖြစ်ပါလိမ့်မယ်။ဘာကြောင့်ဆိုတာတော့မသိပါဘူး။ကျွန်တော်လည်းဒီပုံကိုယ်ကိုတာမန်လူပဲလို့ထင်ခဲ့ပါလေ။ဒါပေမဲ့သူကနည်းနည်းတော့ထူပါလေ။တရက်ဘိုးတော်ဂျင်းဟာရန်ကင်းတောင်မြောက်ဘက်လမ်းဘေးမှာစပင်းစုပ်ကြီးနဲ့အိတ်နေပါလေ။ကျွန်တော်နဲ့ဦးလေးဦးစိန်မောင်ရိတ်တာလာခိုက်တွေ့ရပါလေ။ဖြစ်ကျွန်တော်ရန်ကင်းတော်ကရဲကင်းရှိပါတယ်အဲရဲကင်းကရဲသားတို့ဟာဘိုးတော်ချင်းကိုစစ်ဆေးပါတယ်အရက်တော့ပြီးမူးလဲနေတယ်ထင်လို့စစ်နေတာပါဘာကြီးရဲ့ဘယ်အားလိုက်ပြတယ်ဟေးဘယ်အားဖြစ်ဖြစ်မင်းလုံလားဟာအကောင်းမင်းနေတာဗျာဒါဆိုမှတ်ပုံနေမြဟေးလူတယောက်လုံးတွေ့တာတော့မှတ်ပုံနေကလိုလို့လားဟာဒီဘာကြီးနဲ့တော့ခတ်ပြီကျွန်တော်တို့တူရီနီယောက်အဲ့ဒီလူနှစ်ဦးရှိစပိန်နဲ့ဖြတ်ကျော်သွားတဲ့အထိအချီချပြောတဲ့နေတိုင်းသားကြားနေရပါတယ်ကျွန်တော်လဲကြားနေရတဲ့အတန်တွေကြောင့်ပြုံးမိပါတယ်ကျွန်တော်ဟာမြောက်ပြင်မှာရှိတဲ့မိတ်ဆွေတို့ရဲ့အိမ်မှာတရားစခန်းဖွင့်ချင်တယ်လို့ဆိုတာကြောင့်ကျွန်တော်နဲ့အတူတရားတိုက်ပိုင်ရှင်တို့ကစပိန်တစည်းစီနဲ့ဆက်မှုမျိုးတင်နေတရားပြဆရာကြီးဥပိုလ်လေးကိုပင့်လာခဲ့ပါတယ်အဲ့ဒီနေ့ကထိုင်းချီထွက်မဲ့အချိန်မှာနေ့လယ်စနစ်လိုင်းလောက်ပါကျွန်တော်တို့လေဦးသားသွာလာခိုက်တပိတ်တန်းကြဒါနာရောက်ဘိုးတော်ချင်းကိုတွေ့ပါပြီဘိုးတော်ချင်းကတစ်ချက်လန်းကြည့်ပြီးဟေးကောင်လေးပရီးဆောင်ထားกว่าတဲ့ပရီးမြောက်ပြပါလေကျွန်တော်တို့အားလုံးစပိန်နေရင်ဘိုးတော်ချင်းကိုလှမ်းကြည့်မိပါတယ်ဒီဖြစ်စဉ်ကိုဥပိုလ်လေးမှကျွန်တော်တို့ကိုချဲခနန်းပေးတယ်လို့ဆိုပါတယ်ကျွန်တော်တို့ဘသူမှစိတ်ဝင်စားခြင်းမရှိပါဘူးအမှန်ပါပဲတရားရှိချဲခနန်းထွက်ခဲ့ပါလေနောက်တနေ့စောတော်ဆရာတော်ဟာမန္တလေးရန်ကင်းတော်ဝါရွင်းကာလသတင်းသုံးချင်မှာဦးစိန်မောင်ကဘိုးတော်ချင်းစုစုကြောင်းဆရာတော်ကိုနှိတ်နယ်ဝိဖြစ်ရင်ရှောက်ထားပါလေဘိုးတော်ချင်းလာတဲ့မှန်ပါဗျာဆရာတော်ဟာတွေ့တွေ့ဆက်ဆစဉ်းစားရင်ဝိဇာကွာတယ်မရှိတော့ဘူးလုံခဲ့တဲ့တလားလောက်ကထွက်သွားပြီတဲ့အဲ့ဒီခါမှကျွန်တော်ဟာဘိုးတော်ချင်းကိုဝိဇာဆိုတာသိခဲ့ရပါလေလမ်းမှာမကြာမကြာတွေ့ရချင်းကိုတတိထားမိပါလေနောက်တော့ကျွန်တော်နဲ့ဆက်နွယ်မှုရှိတဲ့မိတ်ဆွေများထံမှဘိုးတော်ချင်းရဲ့ထူးခြားမှုအကြောင်းကိုနားမစင့်အောင်ကြားသိခဲ့ရပါတော့တယ်။ရန်ကင်းတော်ကထူးခြားတဲ့ယဟန်တပါးအကြောင်းကိုလည်းပြောချင်တယ်ဗျ။ကျွန်တော်မန္တလေးရန်ကင်းတော်စားတောင်ရိပ်တာမှာဆရာတော်သတင်းသုံးချိန်မှာရန်ဖန်ရခါရှိတတ်ပါလေ။မနက်စွန်းကန်ချိန်တိုင်းရိပ်တာရှိမှယဟန်တပါးဟာစွန်းကန်ကြွားခြင်းကိုမကြာခဏဆိုသလိုတွေ့ရပါတယ်။ယဟန်အူကြီးပါဒီဟောအိုကြီးရဲ့တဏ္ဍဟာကျွန်တော်ဖို့တော့ထူးခြားပါတယ်။ကြီးညိုပွဲရမဟုတ်လို့ဖြစ်ပါတယ်။ကျွန်တော်ဟာဒီဟောအိုကြီးနဲ့ကြုံဆုံတိုင်းမနစ်လိုပွဲအကြည့်နဲ့သာကြည့်တတ်ပါတယ်။အလစီကြီးပေါ့လေ။ဒီဟန်းရဲ့စွန်းခံခြင်းတဏ္ဍနဲ့ကြည့်အောင်လွယ်နှလုံးကိုဘဲညာပခုံးတိုင်းလွယ်ပြီးထားတယ်။ကြံလွယ်တစ်လုံးကိုမူလာတဲ့ကြောင်းသားငယ်တို့နှစ်ဖူးမှခြေသေးလာတယ်။တပိတ်လည်းပိုက်ထားတယ်။လွယ်အိတ်သုံးလုံးထဲမှာတပူးတွေပကံပြားတွေတိုင်ကနာကြီးတွေသင်္ကန်းဟောင်းတွေစုံးနေတာပဲကြည့်ရတာမနစ်မြို့တာပါဘူးနောက်နှစ်မှာအဲ့ဒီယဟန်ကြီးကိုမမြင်ရတော့ပါဘူးဒါကြောင့်ဥဝေဘုံတော်ကိုရှောက်ထားမိပါတယ်အေးကွာအဲ့ဒီယဟန်အိုကြီးကိုငါတို့လည်းအစကဝိဇ္ဇာမှမသိဘူးဆရာတော်ကြီးမိမ့်မမြေလျှောက်ဝိဇ္ဇာတဲ့ကွာကျွန်တော်လည်းအဲ့ဒီခါကျမှအံ့ဩမိပါတယ်ဒီယဟန်ကြီးကိုအမြင်မတင့်တယ်လို့မကြာခဏစိတ်ထဲကပြန်မှားမိပါတယ်ကိုထိလည်းရောက်တော့တော်မပြောမိပါဘူးပြမားခဲ့တဲ့အကြောင်းအရာတွေအတွက်မတိမတာလောက်အုပ်ချပြီးစိတ်ထဲကလည်းခွင့်လွတ်ပါလို့ဆုတောင်းမိပါတယ်နောက်တော့ဒီဟန်းကြီးရဲ့ထူးခြားမှုတွေကိုလည်းကြားရပြန်ပါတယ်
ရန်ကုန်ရောင်ရှိပဲဟာတပ်ပနက်အမှန်အောင်မြင်ရှိပေလိမ့်မယ်ကျွန်တော်လက်လန်းမီတလို့သိရတာပြင်မနာဆရာတော်လဲရန်ကုန်တော်မှာထွက်ခဲ့တယ်တရားပြဆရာကြီးဦးကိုလီလဲဒီเจ้าမှာမကြာခဏတပည့်တွေတဲ့အတူအနေခမထွက်ခဲ့တယ်ဒါပေမဲ့အဲ့ဒီနေရာကိုဘယ်နေရာမှမသိပါဘူးဒီနေ့ချိန်ဒီပါနောက်တစ်ယောက်ကဦးအကရန်ကုန်ကားတဲ့ရန်ကုန်တော်ကြီးတော်ကိုဆရာတော်သတင်းသုံးချိန်မှာမကြာခဏဆိုတော့ကြွားရ
Siaro ha on sam pu, ye chu ye di mawe, chu ye don da de bari, de be tawa gamia. Siaro chu ye don da yama, kudo pie bawin de jabari. Ali te uaga diole bawin mari. Now dine uaga ha, yangung wu bian jabari. Now lia kama, uaga ha, yangungani bian jaw labi mari. Siaro ye chu ye don da chima, bawin bian mari. Uaga ne geno, dekuya, jamoma, son zero, show me bari. Shim here. လုံငယ်နဲ့တုံးလေးရက်ကမှပြန်သွားတာလေအခုပြန်ကြွလာတယ်ဆိုတော့မပင်မမှုလားဖေဟောဗျာအရင်တစ်ခေါက်ကဆရာတော်ရဲ့ဧကဒီပဲရှော်ခဲ့ရလို့ပြောသိမ့်မိုက်မှာကြံသေးတယ်ဆိုလို့နောက်တစ်ခေါက်လာခဲ့ရတာတခါရတယ်စဉ်းစားမိတော့တတဘောရဖြစ်ပါလိမ့်မယ်ကျွန်တော်တော့နားမလဲပါဘူးဦးရက်ကရိတ်သားကိုကြွားရောက်ခိုက်တပိတဘောကလေးလာကြတော့က ကိုကျိုးအတွက်တောင်းဆိုတာတွေမကြာခဏတွေ့ကြုံရပါတယ်ဒါမဲ့ကျွန်တော်ဟာဥက္ကကိုဝိဇာမှန်သိခဲ့တော်လဲဘာတစ်ခုမှမတောင်းဆိုပါဘူးစိတ်လဲမဝင်စားပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်ဖို့အာကိုအားထားရစားတောင်းဆရာတော်ကြီးရှိနေလို့ပါနောင်နောင်ဥက္ကနဲ့မဆုံတော့ပါဘူးဆရာတော်မရှိတဲ့နောက်ပိုင်းရုပ်ကလတ်တော်ရှိရဘိမ္မာကိုဥက္ကတယောက်မကြာခဏကြွာလာတဲ့တဲ့ ကျွန်တော်နဲ့တော့မဆုံတော့ပါဘူးယုတ်ကလတ်တော်ကိုစုတောင်းရမှာခြေတော်ရင်မှစုတောင်းရမှာအလင်းမြန်ပြည့်တယ်လို့မှားကြမိတ်ဆိုခဲ့ပါတယ်ထူးထူးခြားခြားကြားသိရတာပါနောက်တစ်ယောက်ကဦးသံမောင်မြောက်ပြင်းမှာရှိတဲ့အာတော်ကမေဒီယာကြီးတီထားခဲ့တဲ့စုတောင်းပြည့်စီဒီနာမှာအမြဲလွတ်လွတ်တွေ့ရတတ်တဲ့ဆန့်ရှိပုဂ္ဂိုလ်ပေါ့အဝတ်စားတော့ကကြီးလင်းလင်းပေးလို့လွေမိုးစောင်းအင်ကြီးကြီးကိုမချွတ်စိတ
ပါရတဲ့တော့သူစမ်းနေထမင်းတိုင်းကအမှွေတထောင်းထောင်းနေဗျာဒီထမင်းထုတ်ပူပူနွေ့နွေ့သူဘယ်ရရတယ်တော့ကျွန်တော်လည်းမသိဘူးကျွန်တော်ဟာရန်ငင်းတောင်ရိတ်တာသွားကြမှာဦးသားမောင်ကိုအမြဲလိုလိုခြေလျင်လျှောက်ကသွားနေတာကိုသွားပြန်တွေ့ရတတ်ပါတယ်တကယ်ရိတ်တာပုံမှာသူနဲ့ကျွန်တော်ဆုံပါတယ်သတိမထားမိပါဘူးနောက်တစ်ချိန်ရိတ်တာရောက်ဆရာတော်ဂရုရပါဆရာတော်ရှိမောက်တွေ့ရပါတယ်ဦးသားမောင်ဆရာတ
ဆရာတော်လှူတယ်ဆရာတော်အားကပိယလူငယ်တွေကလည်းထူးခြားတဲ့အတွက်ဦးသံမောင်ကဘလို့ပုဂ္ဂိုလ်လဲဖရာလို့ရှောက်တော့မြေလျှောက်ဝိဇ္ဇာကွာတယ်ဒါနဲ့ပဲဆရာတော်ထံကက်လူခဲ့တဲ့စတီးဆွဲကျိုးသူ့ကိုစွန့်မငေါ့ကိုစွန့်မလို့ရှောက်ထားပြီးသူတစ်ဖက်ကိုတစ်ဖက်ခွဲချမ်းစိတ်ဖြာပြီးမရတဲ့သူတွေကစွစွညံညံနဲ့ဆရာတော်ရှေ့မှာပြောနေကြပါတယ်ဆရာတော်ကတော့ပြောနေပါတယ်နောက်6လခန့်ကြာမှတော့ဦးသံမောင်ကိုလုံးဝမတွေ့ရတော့ပါဘူးတခြားရက်ကိုပြောင်းရွှေ့သွားခြင်းလားထွက်ရက်ပေါက်သွားခြင်းလားမသိရတော့ပါဘူးဆရာတော်နဲ့ဆက်နွယ်ပြီးအဲ့ဒီဖြစ်စဉ်မျိုးဝိဇ္ဇာချုပ်ကျွန်တော်နဲ့မကြာခဏစုံစည်းတက်ပါတယ်အလင်းသိတဲ့အတွက်တင်ဆက်ပေးလိုက်ပါတယ်နားဆင်ပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာ